နောက်ထပ်10နှစ်နေဘာဖြစ်မလဲခင်ဗျားတို့ရဲ့တူကျွန်တော်ကြည့်အောင်နောက်ထပ်10နှစ်နေချစ်သူလေးနဲ့လက်ထပ်ပဲလေချစ်သူလေးတယောက်လောက်တယ်လေလက်ထပ်ပဲတော့နောက်ထပ်10နှစ်နေငါဒါမျိုးဖြစ်မှာပေါ့ငါရဲ့အနေထားကြီးနဲ့ရုပ်လဲချောတယ်ဘာမှလည်းပြစ်မှုမရှိပဲနဲ့ဘလို့ကြောင့်ငါအဲ့လိုမျိုးဖြစ်အောင်ဖြစ်စရာအကြောင်းမရှိဘူးကွာရောရုပ်ပေါက်တယ်မင်းတို့ကောင်လေးနောက်ထပ်10နှစ်နေဒီတစ်ခါတကယ်လာမှာဖြစ်ပါတယ်ကျွန်တော်ရဲ့တကယ်အမှန်တရားပါနော်ပတ်စံနေရပဲနောက်ထပ်10နှစ်နေတရားကျွန်တော်ချမ်းသာပြီလားမဟုတ်ဘူးလေကွာရောမင်းတို့ကပထမတစ်ခါတော့ကျတော့ဒီထဲကိုသွားရမယ်ဒုတိယတစ်ခါကျတော့မဟုတ်လीနောက်10နှစ်နေငါ့ဘဝကြီးလုံးဝရစရာမရှိတော့ဘူးလားလုံးဝဘာဖြစ်သွားပြီလုံးဝအဓိပ္ပာယ်မရှိဘူးဒီဂိမ်းကတော်မင်းတို့အဖက်တွေကငါအတွက်ဆိုရင်ဘယ်တော့မှကောင်းတာလည်းမပေးဘူးပေးတာလည်းမကောင်းဘူးเนาะအဲ့တော့ငါမင်းတို့အဖက်ကိုမဆော့တော့ဘူးတော့ပြီဒါပဲကွာရောနှုတ်ဆက်ခဲ့တယ်အားလုံး